ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုတ်ချခွင့်ရဒေသဖြစ်တဲ့ဟိုပုံမြို့မှာရှမ်းပြည်နယ်အခြေစိုက်မီဒီယာရှစ်ခုကိုအကြမ်းဖက်မီဒီယာတွေဖြစ်တယ်လို့ပအိုးပီတူးစစ် PNA PNO ကဝါရဖျက်နေတာဟာလူထုအပေါ်တည်ရမှုမရှိနိုင်ဘူးလို့ရှမ်းပြည်နယ်အတွင်းကမီဒီယာဌာနတချို့ကပြောဆိုလိုက်ပါတယ်ဟိုပုံမြို့ရှိလမ်းမကြီးတွေလူတွားလမ်းတွေနဲ့နမဲကြီးစားတောက်ဆိုင်တချို့တွေမှာပြီးခဲ့တဲ့ဩဂုတ်လ19ရက်နေ့ကPNA PNO P2C အဖွဲ့ကရှမ်းပြည်နယ်အခြေစိုက်မီဒီယာရှစ်ခုဟာအကြမ်းဖက်မီဒီယာတွေဖြစ်တဲ့ဆိုပြီးပုံလိပ်ထားတဲ့စတေကာတွေလိုက်ကပ်ထားတယ်လို့မြို့ခံတွေကပြောပါရယ်ဒီလိုဝါဒဖြန့်နေပေမဲ့တရားမှုမရှိနိုင်ဘူးလို့ဟိုပုံမြို့ခံတယောက်ကပြောပါရယ်တခြားဒီမျိုးသတင်းတခြားခေါ်တဲ့လူတွေကလည်း solution တော့တရားမှာမဟုတ်ဘူးညီငယ်လေး solution နဲ့ပြောမဆိုတည်လေဘလိုပဲဝါဒဖြန့်ဖြန့်လူထုကတိပိတာဖြစ်တဲ့အတွက်တရားမှုမရှိနိုင်တာကြောင့်မစိုးရိမ်ဘူးလို့ရှမ်းပြည်မြောက်ပိုင်းအခြေစိုက်ရွှေဖီမြေတည်င်းဌာနကတာဝန်ရှိသူတဦးကပြောပါတယ်ကျွန်တော်တို့လုပ်နေတဲ့ပုံစံဒီသာတိရဲ့ကျွန်တော်တို့ကတကယ်ကိုလူထုတွေပြည့်ပြီးသွားရေးသားနေတဲ့ဒရင်ဌာနဆိုတော့ဒီရဲ့လူထုတွေဆိုတော့ဒါကတော့သူရဲ့ဝါဒဖြန့်နေဆိုတော့သူဒီသာတိရဲ့ဒီသာတိရဲ့အဲ့လိုလူထုကတော့စိတ်ရမှာမဟုတ်ဘူးလူထုတွေကိုယ်တိုင်ကအသိနေတယ်ပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေမှာလူငယ်တွေကလူမှုကွန်ရက် Facebook စာမျက်နှာတွေကိုအတုံးပြူတဲ့တူတွေလည်းများတာကြောင့်တတိအမှန်အမှားကိုခွဲခြားနိုင်ကြတယ်လို့လူငယ်တွေကပြောပါတယ်ဒါပေမဲ့တချို့ပအိုရွာတွေမှာဘာသာရေးအရေးပါတဲ့ကျောင်းထိုင်ဆရာတော်တွေရဲ့စကားကိုမလွန်ဆန်နိုင်ကြတာနဲ့လက်ပေးလက်ယူကိစ္စတွေကြောင့်အဲ့ဒီရွာတွေမှာတက်ရောက်မှုတချို့ရှိနိုင်တယ်လို့လည်းပအိုလူငယ်တွေကဆိုပါတယ်အခုလို B2C အဖွဲ့ကမီဒီယာတည်င်းဌာနတွေအပေါ်ဝါဒဖြန့်နေမှုကစိတ်ပူစရာမရှိတဲ့အပြင်လူထုရဲ့ထောက်ခံမှုကကြဆင်တွားမှာမဟုတ်ဘူးလို့လည်းရှမ်းပြည်နယ်အတွင်းကအလွတ်တန်တည်င်းထောက်တရားကပြောပါတယ်အဲ့တော့အဲ့ဒီတဲ့ကောဒါမဲ့ဒီဟာကဒီလိုဒီလိုလုံးလို့ရလုံးနေတဲ့ဟာပဲအဲရှိတယ်အဲအဲ့ဒီအပေါ်မှာဒီလူကလည်းတိတ်ဝင်လာတဲ့ဟာမရှိဘူးဒီလူကကျွန်တော်တို့ဒီတရင်သမားတွေကိုပြေးဝါယုံကြည်ပါတယ်လက်ရှိခုပုံးမှာ PNA ကကတ်ထားတဲ့ဝါဒဖြန့်စာရွက်ဒီမှာရှမ်းပြည်နယ်အခြေစိုက်မီဒီယာတည်င်းဌာန၄ခုဖြစ်တဲ့တာချီလိတ် New Agency ရွှေဖီမြေရှန်နူကမ္ဘောဇာတိုင်းတည်င်းဌာနတွေပါဝင်ပါတယ်အဲ့ဒီဌာနတွေအပြင်ຫນွေဦးတော်လှန်ရေးကာလမှာပေါ်လာတဲ့မီဒီယာတွေဖြစ်တဲ့တောင်ကြီးຫນွေဦးChannel တောင်ကြီး Row of တောင်ကြီးစတဲ့မီဒီယာ၄ခုလည်းပါဝင်ပါတယ်